အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာဒီကနေ့ကတော့ breaking news တွေအများကြီးတက်ခဲ့တယ်။အထူးသဖြင့်အစောပိုင်းမှာနေမဲ့ breaking news တွေတစ်ခုပြီးတစ်ခုတက်တဲ့အခါမှာအခုလောလောဆယ်မှာတော့ဒါမနေ့လေကဆိုရင်ဒါ Tottenham Hotspur အသင်းရဲ့ဥက္ကဋ္ဌ Daniel Levy ကသူတို့ရဲ့အသင်းကောင်းဆောင်ပြီးအင်္ဂလန်အသင်းကောင်းဆောင်တိုက်စစ်ပြီးတော့ Harry Kane ကို Manchester City ကိုရောင်းချဖို့ခွင့်ပြုလိုက်ပြီဆိုတဲ့အချက်ပါ။ Harry Kane အနေနဲ့လက်ရှိမှာဒါအသက်29နှစ်ရှိပြီး Tottenham မှာအောင်မြင်မှုလုံးဝမရသေးတဲ့အချိန်သူကအသင်းပြောင်းဖို့ဒီလိုလားလဲခဲ့တယ်။လက်ရှိမှာတော့ Manchester City ကိုယ်တိုင်ကပေါင်တန်း160နဲ့သဘောတူညီမှုရရှိခဲ့ပြီးတော့လောက်ခလာစာကလည်းတစ်ဖက်ကိုပေါင်4သိန်းထိပေးမယ်လို့ဆိုခဲ့တယ်။အဲ့တိုက်တာဆိုရင် Tottenham ရဲ့တိုက်စစ်မှုဟာ Premier League မှာလောက်ခလာစာအများဆုံးရရှိသူဖြစ်မယ်ဖြစ်ပြီးတော့တစ်ဖက်မှာလည်း Man City တို့လည်းတကယ်ကိုအရေးပါတဲ့မာကီဆိုင်နေလို့ခေါ်တဲ့ကြီးမားတဲ့ခေါ်ယူမှုတစ်ခုဖြစ်မယ်ဒီလိုအချိန်မှာ Tottenham ဘက်ကဒါဘယ်လိုပြောမလဲ Harry Kane ကိုရောင်းချတဲ့အခါ Daniel Levy ကခွင့်ပြုထားတာတော့ဟုတ်တယ်ပေါင်တန်း160ဟာဝေသားကြီးပဲလားကစားမအလိုက်လားဆိုတဲ့မိကုန်းတွေဆက်ရှိနေတယ်ဒါပေမဲ့ဒါဘယ်လိုပြောမလဲ Telegraph နဲ့ဒါသစမ်းမှာဖော်ပြချက်အရ Tottenham ဟာ Harry Kane ကိုငွေသားကြီးပဲရောင်းချဖို့ကြိုးပမ်းခဲ့ပေမဲ့လည်း Manchester City ကစီးရုံးနိုင်ခဲ့တဲ့အတွက်ကစားမတယောက်နဲ့ငွေသားတန်း100ဆိုပြီးတော့ဖော်ပြလာတယ်ဆိုတော့ Man City ကပြန်ပေးရမယ့်ကစားမက Riyad Mahrez ရဲ့ Raheem Sterling ရဲ့ Gabriel Jesus နဲ့တစ်ဖက်ကတော့ဒါ Bernardo Silva 4ယောက်ဖြစ်တယ်ဒါပေမဲ့ Spurs ဘက်က Bernardo Silva ကို pick လုပ်လိုက်တယ်ရွေးလိုက်တယ်ဆိုတဲ့သတင်းကြောင့် Tottenham Hotspur အနေနဲ့ပေါင်တန်း100 plus Bernardo Silva ကိုပြန်လည်ရရှိမယ်လို့လည်းဆိုထားတယ်ဒီလိုမျိုး Man City က Bernardo Silva ကိုထွက်ခွာခွင့်ပေးတယ်ဒီပြောင်းရွှေ့မှာအသုံးချလိုက်ရတဲ့အတွက်စပါအသင်းဘက်ကဘယ်လိုပြောမလဲလက်ရှိနေထားရဒါသူတို့ဘက်ကအစားထိုးတယောက်ပြန်ရလာတယ်ဒီနေရာမှာ Man City က Bernardo Silva နေရာမှာပြန်လဲအစားထိုးမဲ့သူကိုချက်ချင်းရာထားပြီးသားရှိတယ်အဲ့ဒါကတော့ Aston Villa ရဲ့အသင်းကောင်းဆောင် Jack Grealish ပဲဖြစ်တယ် Grealish ကလက်ရှိမှာ25နှစ်တည်းရှိပြီး Villa ကသူ့ကိုတက်တန်းတိုးဖို့လုပ်နေတယ်ဒါပေမဲ့လည်း Aston Villa အသင်းကောင်းဆောင်ကို Manchester City ကပေါင်တန်း100ထိပေးပြီးတော့ခေါ်ယူဖို့သဘောတူညီမှုရထားပြီဆိုပြီးတော့ကျွန်တော်တို့ယူရိုပြိုင်ပွဲအတွင်းမှာသတင်းတွေတက်ခဲ့တယ်ယူရိုပွဲအပြီးမှာသူ့ရဲ့အပြောင်းရွှေ့ဖြစ်လာဖို့မျှော်လင့်ထားပေမဲ့ကစားမကအခုလက်ရှိမှာ holiday သွားနေတဲ့အတွက် holiday ကပြန်လာတဲ့အခါမှာဒီပြောင်းရွှေ့တေချာပေါက်ဖြစ်မယ်လို့ဆိုထားတယ် Man City တွေနဲ့ Villa ကိုညင်းလို့မရတဲ့ပြောင်းရွှေ့ကြီးတန်း100ပေးပြီးတော့ခေါ်သွားမယ်ဆိုတဲ့ဘက်ကကိုယုံကြည်လျက်ရှိတာကြောင့် Bernardo Silva ကိုထွက်ခွာခွင့်ပြုတယ်လို့လည်းတချို့ကသုံးသပ်လျက်ရှိနေကြတယ်ဆိုတော့ဒီနေရာမှာ Manchester City ကအခု Bernardo Silva ကိုထွက်ခွာခွင့်ပေးပြီးတဲ့အချိန်ဒါ Jack Grealish နဲ့ပုံကူရေးဆိုင်ရာသဘောတူညီမှုရထားတယ်ဆိုတဲ့ report တွေလည်းဖော်ပြထားလို့ဒါ Man City အနေနဲ့ Bernardo Silva အထွက် Grealish အဝင် Harry Kane ကိုပါအခေါ်ဆိုတဲ့သဘောမျိုးဖြစ်သွားမယ်။တစ်ချိန်တည်းမှာပဲဖိုးပါကလည်း Manchester United အသင်းကဒါလောက်ခလာစာအသင်းနဲ့ကမ်းလှမ်းထားတဲ့စာချုပ်တစ်ကိုညှင်းဆိုလိုက်ပြီးဖြစ်ပါတယ်။ဒါဖော့ပါရဲ့ agent ဖြစ်တဲ့ Mino Raiola က United ကမ်းလှမ်းလာတဲ့စာချုပ်တစ်ကိုညင်းဆန်ပယ်ချခဲ့တယ်လို့ Daily Star မှာဖော်ပြထားတယ်။ဒါဖော့ပါအတွက် Manchester United ကတန်း90တန်ကြီးရှိတဲ့ပေါင်ဒီဘယ်လိုပြောမလဲစာချုပ်တက်မှာတပတ်လောက်ခလာစာကိုကျွန်တော်တို့သိထားတဲ့တပတ်ကိုပေါင်3သိန်းခွဲ4သိန်း5သိန်းလို့မဟုတ်ဘဲနဲ့ပေါင်3သိန်းခွဲနဲ့ပဲတိုးပေးမှာဒါဆိုရင်လက်ရှိပေါ့ပါရနေတဲ့2သိန်း9,000ကနေနောက်ထပ်6,000တိုးပေးမယ်အဲ့ဒါအပြင်လောက်ခလာစာပြီးအခြားခံစား권တွေပါတယ်နဲ့ပေါင်90တန်ကြီးရှိတဲ့ဒါတက်တန်းတိုးဖို့လုပ်တယ်အဲ့ဒါကိုဖော့ပါတဲ့ agent ဖြစ်သူကညှင်းဆန်ပယ်ချလိုက်တယ်လို့ဆိုထားပြီးတော့ဖော့ပါအနေနဲ့2022မှာပဲ Manchester United ကထွက်ခွာဖို့ပြင်ဆင်သွားပြီလို့ Mirror မှာဖော်ပြထားတာလည်းဖြစ်ပါတယ်ချိန်ထဲမှာပဲ Paris Saint-Germain အသင်းကReal Madrid ရဲ့ဂန္ဓဝင်အသင်းကောင်းဆောင်နောက်ခံလူဟောင်း Sergio Ramos ရောက်လာတဲ့အတွက်နောက်ခံလူခင်ဘတ်ပေးကိုဆုံးရှုံးရပွဲရှိတယ်။ပြင်သစ်နောက်ခံလူအနေနဲ့လက်ရှိမှာ PSG ရဲ့အရေးပါတဲ့ခံစစ်မှုဖြစ်ပေမဲ့လေဒါ Ramos ရောက်လာတဲ့အတွက်ပုံမှန်နေရာရဖို့ခက်ခဲသွားတဲ့အတွက်ကြောင့်သူ့အနေနဲ့အသင်းကထွက်ခွာဖို့ပြင်ဆင်နေတယ်။ Paris Saint-Germain အသင်းကိုအသင်းကထွက်ခွာဖို့လည်းတောင်းဆိုနေသလိုသူ့ကိုခေါ်ချင်တဲ့ကလပ်တွေကိုသူစဉ်းစားသွားဖို့ရှိတယ်လို့လည်းဆိုထားပါတယ်။ Chelsea အသင်းဘက်ကကြည့်လို့ရှိရင် Chelsea အနေနဲ့ဂိုးသမား Willy Caballero ကိုထွက်ခွာခွင့်ပေးပြီးတဲ့အချိန်တတိယဂိုးသမားတယောက်ကိုသူတို့ target ထားနေတယ်လက်ရှိမှာတော့ Edouard Mendy ရှိတယ်ပြီးတော့မှ Kepa Arrizabalaga အပြင်ဒါ Manchester United ရဲ့ဂိုးသမားဟောင်း Sergio Romero ကိုခေါ်ဖို့လုပ်နေတယ်အာဂျင်တီးနားဂိုးသမားဟောင်းက United နဲ့လမ်းခွဲပြီးတဲ့အချိန်အသင်းလက်မှတ်ဖြစ်နေသူပါစောပိုင်းတုန်းကဘိုကာဂျူနီယာကိုပြောင်းမယ်လို့သတင်းတွေတက်နေပေမဲ့လည်းသူ့ရဲ့လောက်ခလာစာကြောင့်
ဟိုအာဂျင်တီးနားကလပ်တွေကပေးချေနိုင်ခြင်းမရှိလို့အသင်းလက်မှတ်ဖြစ်နေတယ်လက်ရှိမှာတော့ Chelsea အသင်းက Sergio Romero ကိုသူတို့ရဲ့တတိယဂိုးသမားအဖြစ်ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ Telegraph မှာဖော်ပြထားတာလည်းဖြစ်ပါတယ် AC Milan အသင်းကလည်း Chelsea အသင်းရဲ့တောင်ပံကစားမှာဒါ Hakan Ziyech ကို target ထားနေတယ်28နှစ်အရွယ်ရှိတဲ့ Hakan Ziyech ကိုမီလန်ကလိုချင်တယ်စောပိုင်းတုန်းကတော့မီလန်ကပြောင်းရွှေ့ကြီးတွေအများကြီးနဲ့ခေါ်ဖို့သတင်းတွေတက်ခဲ့ပေမဲ့လေတကယ်တော့မှမီလန်ကလည်းအခြားနေရာတွေကိုအားဖြည့်နေရတဲ့အတွက် Hakan Ziyech ကိုအငှားနဲ့ခေါ်ဖို့အရင်ကမ်းလှမ်းထားတယ်ဒါ Calcio Mercato ဆိုတဲ့ဒါအီတလီမီဒီယာတစ်ခုရဲ့အဆိုအရ28နှစ်ရွယ်ရှိတဲ့မော်ရိုကိုကွင်းလယ်ကစားမကို Chelsea ရှိကနေအငှားနဲ့ခေါ်ဖို့မီလန်ဘက်ကစတင်ကမ်းလှမ်းမှုတွေပြုလုပ်ထားတယ်လို့လည်းဆိုထားပါတယ်။ Juventus ကလည်းလက်ရှိမှာစာချုပ်သက်တမ်းအဆင်မပြေဖြစ်နေတဲ့တိုက်စစ်မှု Paulo Dybala ရဲ့စာချုပ်သက်တမ်းကိုကျိုးဖို့စူးစမ်းနေတယ်။ဒါစာချုပ်ဒီဘယ်လိုပြောမလဲဒါ Paulo Dybala ကစာချုပ်သက်တမ်းက2022မှာကုန်မယ်။သူကလည်း Cristiano Ronaldo နဲ့စာချုပ်သက်တမ်းတူတူပဲ။ဒါပေမဲ့လက်ရှိနေထားရ Dybala ကပြီးခဲ့တဲ့ဒီနီးပြဟောင်း Andre Pirlo လက်ထက်မှာကစားခွင့်မရရုန်းကန်နေရတဲ့အချိန် Max Allegri ကတော့ Dybala ကိုကြိုက်နေတတ်သူဖြစ်လို့စာချုပ်သစ်ချုပ်ဆိုနိုင်ဖို့ကိုအချိန်ဟုန်မြင့်ဆောင်ရွက်လျက်ရှိတာပါ။ဒါ Real Madrid အသင်းရဲ့တိုက်စစ်မှုကြီး Karim Benzema ကတော့အားလည်းရဲ့မှာအပန်းဖြေရင်းပြန်လာပြီးကအခုလောလောဆယ်မှာသူ့အနေနဲ့ COVID တွေ့တဲ့အတွက်ကြောင့်ဒါ COVID positive ဖြစ်လာတဲ့အတွက်ကြောင့် Real Madrid အသင်းရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုပူးပေါင်းနိုင်အောင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ကလပ်သင်းရဲ့အဓိကတိုက်စစ်မှုက COVID ဖြစ်လို့Carlo Ancelotti ရဲ့လေ့ကျင့်ခန်းအစီအစဉ်မှာပါဝင်တော့မှမဟုတ်သေးဘူးလို့ Real Madrid ကထုတ်ပြန်ကြေညာထားလို့ဒါ Karim Benzema အနေနဲ့ဒါပြန်ကောင်းလာဖို့အတွက်ဒါ10ရက်ခန့်တီးသက်နေချရမှာလည်းဖြစ်တယ်။ခါ Arsenal အသင်းကလည်းလက်ရှိမှာဒါသူတို့ရဲ့ကစားမဟောင်းဒါဘယ်လိုပြောမလဲမာလန်ကိုရောင်းချခဲ့တော့ကသဘောတူညီမှုအရဒါအပိုစုချင်းငွေတစ်ခုရရှိဖို့ရှိတယ်။အဲ့ဒါကဘာလဲဆိုတော့ Arsenal ကဒီ Borussia Dortmund ကိုအခုပြောင်းတော့မဲ့ PSV ရဲ့တောင်ပံကစားမမာလန်ကိုရောင်းချခဲ့စဉ်တုန်းကရောင်းချငွေရဲ့ 1% ကိုထည့်သွင်းပေးရမယ်ဆိုတဲ့သဘောတူညီမှုရှိခဲ့တယ်။လက်ရှိမှာတော့ Borussia Dortmund က Jadon Sancho ကိုယူရိုတန်း85တန်းနဲ့ Manchester United ကိုရောင်းချလိုက်ပြီးတစ်ဖက်မှာတော့ဒါဘယ်လိုပြောမလဲဟော်လန်တောင်ပံကစားမမာလန်ကိုယူရို25တန်းနဲ့ပြန်ခေါ်ပြီးတဲ့အချိန်မှာ Arsenal အသင်းရှိကနေဒါဘယ်လိုပြောမလဲဒါ PSV အသင်းက Arsenal ကိုသူတို့ရဲ့တန်ကြီးတွေက percentage တချို့ပေးရမယ်ဆိုတော့ Arsenal ကကစားမမှာရောင်းချတော့က percentage 1% 1% ဆိုထည့်သွင်းထားတဲ့အတွက်ကြောင့်မာလန်ရဲ့အပြောင်းရွှေ့မှာ Arsenal ဟာပေါင်2သိန်းခွဲပတ်ဝန်းကျင်လောက်ရရှိဖို့ရှိပါတယ်။ Arsenal အသင်းအနေနဲ့လက်ရှိမှာ James Maddison ကိုခေါ်ယူနိုင်ဖို့အရှိန်ဟုန်မြင့်ကြိုးပမ်းနေရလို့ British Media တွေတော်တော်များများဖော်ပြထားတယ်။ဒါပေမဲ့လေတကယ့်ကိုယုံကြည်စိတ်ချရတဲ့ဒါသတင်းတောက်လည်းဖြစ်တဲ့ Athletic ရဲ့အဓိကပင်နိုင်ရှင်ဆောင်းပါးလည်းဖြစ်တဲ့ David Ornstein ရဲ့အဆိုအရပေါင်65တန်းဟာ Leicester တောင်းဆိုထားတဲ့သတ်မှတ်ထားတဲ့ James Maddison ရဲ့ပြောင်းရွှေ့ခြင်းဖြစ်တဲ့ Arsenal ဘက်က55တန်းနဲ့ကမ်းလှမ်းမယ်ဆိုတဲ့သတင်းတွေရှိပေမဲ့လည်းတကယ်တမ်းမှာအဲ့ဒီပြောင်းရွှေ့ကဖြစ်လာဖို့ခက်သလို Arsenal ရဲ့ financial ကြောင့်ဖြစ်လာဖို့တော်တော်လေးကိုမလွယ်ဘူးလို့သူကဝန်ခံလိုက်တယ်။ Arsenal ရဲ့ကွင်းလယ်ကစားမ Granit Xhaka ကတော့ Roma ကိုပြောင်းရွှေ့ဖို့နောက်ဆုံးအခြေအနေကိုရောက်ရှိသွားပါပြီ။28နှစ်ရွယ်ရှိတဲ့ Switzerland အသင်းကောင်းဆောင်ကိုဒါဂျိုဆေမော်နီယိုကပေါင်15တန်းကနေ18တန်းထိရှိမဲ့ဒါကမ်းလှမ်းမှုတစ်ဖက်နဲ့ကမ်းလှမ်းခဲ့လို့ဒီလာမယ့်တစ်ပတ်အတွင်းမှာအပိသက်ပြောင်းရွှေ့တော့မှာဖြစ်လို့မော်ရီညိုဟာသူ့လိုချင်တဲ့ကစားမကိုရရှိတော့မှာလည်းဖြစ်တယ်မော်ရီညိုရောက်လာပြီးတဲ့အချိန်မှာရိုမာမှာနေရာမရပဲထွက်ခွာသွားရဖို့ရှိတာကပတ်ထရိုပဲဖြစ်တယ်ဒါရိုမာရဲ့ကစားမ6ယောက်9ယောက်လောက်ထဲကပတ်ထရိုလေမော်ရီညိုအလိုမရှိဘူးလို့ထုတ်ပြန်ကြေညာထားခြင်းခံရသူပါပတ်ထရိုအနေနဲ့သူ့အနေနဲ့စီးရီးကဂျီနိုဝါကိုပြောင်းရွှေ့ဖို့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုထားပါတယ်ထော်တနမ်ကလည်းလက်ရှိမှာသူတို့အနေနဲ့Christian Romero ကိုခေါ်နိုင်မဲ့အရေးကိုစောင့်နေတယ် Christian Romero နဲ့ Tottenham ကြားမှာဆွေးနွေးမှုကပုံကိုယ်ဆိုင်ရာသဘောတူညီမှုရပြီဒါပေမဲ့ပြောင်းရွှေ့ခြင်းကို Juventus နဲ့ညှိနေရတယ်ခက်တာက Atlanta နဲ့ Juventus အကြားမှာနှစ်နှစ်အဟားစာချုပ်ပြီးရင်ယူရို16တန်းနဲ့အပိသက်ခေါ်မဲ့ထည့်သွင်းထားတဲ့အချက်ကြောင့်ဒီပြောင်းရွှေ့မှာ Juventus အသင်းနဲ့မပြီးလို့ Atlanta နဲ့လည်းသဘောတူအောင်ပါဆိုတော့ Tottenham ဘက်ကဒါပေစင်ဆန်းချက်ကိုအလိုက်ပေးပြီးတော့ Juventus ကိုကန်လန်ထားပေမဲ့ Juventus ကိုငွေသားပေးမယ်ဒါပေစင်ဆန်းချက်ကိုတစ်ဖက်က Atlanta ကိုပေးပြီးတော့ကန်လန်ထားလို့ဒီပြောင်းရွှေ့မှာကစားသမား plus ပေါင်တန်း30ကျော်လောက်ပေးရဖို့ရှိပါတယ်တစ်ဖက်မှာတော့ Tottenham အနေနဲ့သူတို့ရဲ့အဓိကတောင်ပံကစားမစုံယောင်မင်းကိုစာချုပ်တိချုပ်ဆိုလိုက်ပြီးဖြစ်ပါတယ်ဒါ Tottenham ရဲ့အဓိကကစားမဖြစ်သလို28နှစ်ရွယ်ရှိတဲ့တောင်ကိုရီးယားစူပါစတာကိုစပါတင်က2025ထိရှိမဲ့4နှစ်သက်တမ်းတိုးသဘောတူခဲ့တာပါ
ဒါပြီးခဲ့တဲ့2015-16တုန်းက Bayer Leverkusen ကနေပြောင်းလာခဲ့ပြီး22တန်းနဲ့ရောက်လာတဲ့ဆွန်ကအာရှကစားသမားတွေထဲမှာ Premier League မှာခြေစွမ်းအပြနိုင်ဆုံးကစားသမားတစ်ယောက်ဖြစ်လို့ဒါ Tottenham နဲ့တူဦးချင်းခြေစွမ်းပြနိုင်ခဲ့တဲ့အတွက်ကြောင့် Club သင်းက2025အထိ4နှစ်သက်တမ်းတိုးခဲ့တာလည်းဖြစ်ပါတယ်။ Liverpool အနေနဲ့ AC Milan ကွင်းလယ်ကစားသမား Frank Kessie ကိုလည်းဆွေးနွေးမှုပြုလုပ်နေတယ်။ Frank Kessie ကတစ်နှစ်ကိုယူရို6တန်းကျော်ရရှိနေတယ်။ AC Milan အသင်းမှာစာချုပ်သစ်ချုပ်ဆိုနိုင်ဖို့တောင်းဆိုထားပေမဲ့လည်းမီလန်ကသူ့ကိုဒါသူတောင်းဆိုထားတဲ့လစာတိုးပေးဖို့ကိုညှင်းဆန်ပယ်ချခဲ့လို့ကစားမကအသင်းကထွက်ဖို့ပြင်ဆင်နေတယ်။ လီဗာပူးအသင်းကတော့ကက်ဆီကိုဒါမီလန်ပေးထားတဲ့ပြောင်းရွှေ့ကြီးကနေယူရို8တန်းလောက်ထိပေးဖို့စဉ်းစားနေလို့သူ့ရဲ့စာချုပ်ကလာမယ့်ရာသီမှာပြောင်းရွှေ့မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့ကိုပါလီဗာပူးကဂျိုးပန်းလျက်ရှိတာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာ breaking news နဲ့ဘောလုံးအကြောင်းတင်ဆက်ပေးတဲ့ဒါနောက်ဆုံးရအားကစားအစီအစဉ်ပါဒါပြည်သက်တွေနေနဲ့စိတ်ဝင်စားစရာအကြောင်းတွေရှိရင်လည်း comment မှာဝင်ရောက်မှတ်ချက်ပေးပါကျွန်တော်တို့ရဲ့နေ့စဉ်နောက်ဆုံးရအားကစားသတင်းတွေကိုလည်းပုံမှန်တင်ဆက်ပေးနေလို့ breaking news တွေတင်ဆက်ပေးပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ UK Match Day main page ကမထင်မှတ်ပဲနဲ့ report တွေတော်တော်လေးကို Facebook ကကန့်သတ်မှုတွေရှိတဲ့အတွက်ကြောင့်ကျွန်တော်ရဲ့သတင်းအများစုကို Facebook မှာဆိုရင်ကျွန်တော်ကဒါဘယ်လိုပြောမလဲ UK Match Day ကကျွန်တော်ရဲ့ personal page ဖြစ်တဲ့ UK Match Day ကနေ Champion UK ဆိုတဲ့ page မှာတည်နေပါတယ်အဲ့မှာတွားရောက်ကြည့်ရှုနိုင်ပါတယ်တစ်ပတ်မှာလည်း Champion UK ကိုကျွန်တော်က UK Match Day လို့ပဲဒါ YouTube channel လေးတစ်ခုထောင်ထားပါတယ်အဓိကကျွန်တော်ရဲ့စိတ်ဝင်စားစရာဘောလုံးတိုးပွဲတွေ Stadium Tour တွေတွားရိုက်တဲ့အခါမှာအဲ့မှာအဓိကတင်ချင်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ personal နဲ့ပတ်သက်တဲ့အကြောင်းအရာတွေကို Champion UK မှာတင်ထားတာပါဒါကြောင့် Champion UK ရဲ့ Facebook page မှာက YouTube ကိုလည်းတွားရောက်ပြီးတော့ follow လုပ်ပေးကြပါလို့အားလုံးကို request လုပ်ရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်